If the elections are free and fair, that would not be a problem.လာမယ့်ဂျာဖြတ်ရွေးကောက်ပွဲမှာနိုင်ငံတကာစောင့်ကြည့်လေးလာသူတွေကိုစစ်ဆေးကြီးကြီးကွင်းပြဖို့အမေရိကန်ထက်လွတ်တော်မဲ့ဂျွန်မက်ကင်ကပြောဆိုခဲ့ပေမဲ့သမ္မတဦးသိန်းစိန်ကဒီကိစ္စနဲ့ပတ်သက်ပြီးဂရုပေးပြောဆိုတာမျိုးမရှိခဲ့ဘူးလို့သိရပါတယ်။ We raised the issue with the president this morning in our meeting. We would like very much to see international observers.ဒီမနေ့အစည်းအဝေးမှာသမ္မတနဲ့တွေ့ဆုံပြီးတော့နိုင်ငံတကာလှိလာသူတွေနဲ့အဖွဲ့အစည်းတွေကလာမယ့်ဂျာဖြတ်ရွေးကောက်ပွဲနဲ့ပတ်သက်ပြီးပါတီမှတ်ပုံတင်ခြင်း၊စီယုံမဲဆွဲခြင်းတွေကိုလွတ်လပ်ပြီးတရားမျှတဖို့ရှိစေဖို့စစ်ဆေးကြီးကြီးဝင်ပေးပါလို့သမ္မတကကျွန်တော်ပြောခဲ့ပါတယ်။ဒါပေမဲ့သမ္မတထံကနေပြီးတော့ကတိပေးပြောဆိုသွားတာမျိုးမရှိခဲ့ပါဘူး။ဇန်နဝါရီလ22ရက်နေ့ကမြန်မာနိုင်ငံကိုရောက်ရှိလာတဲ့အမေရိကန်ထက်လွတ်တော်မဲ့မစ္စတာဂျွန်မက်ကင်ဦးဆောင်တဲ့အဖွဲ့ဟာမနက်ပိုင်းမှာသမ္မတဦးသိန်းစိန်ပြည်သူ့လွတ်တော်ဥက္ကဋ္ဌသူရဦးရှိမန်းတို့နဲ့တွေ့ဆုံခဲ့တယ်လို့မိုးလယ်ပိုင်းမှာလူထုကောင်းဆောင်ဒေါက်တာဆန်းစုကြည်နဲ့တွေ့ဆုံခဲ့ပြီးတရင်တော့တွေကိုအခုလိုပြောဆိုလိုက်တာပါ။အမေရိကန်ထက်လွတ်တော်မဲ့မစ္စတာဂျွန်မက်ကင်ဦးဆောင်တဲ့အဖွဲ့ဟာဒေါက်တာဆန်းစုကြည်ကိုရန်ကုန်မြို့တက္ကသိုလ်ရိပ်သာလမ်းကသူမရဲ့နေအိမ်မှာတွားရောက်တွေ့ဆုံခဲ့တာဖြစ်ပါတယ်။တနအီကြတွေ့ဆုံခဲ့တဲ့ဒီတွေ့ဆုံမှုမှာအမေရိကန်နိုင်ငံကနေမြန်မာနိုင်ငံအပေါ်အရေးယူထားတဲ့စီးပွားရေးအရာဒဏ်ခတ်ပိတ်ဆို့မှုတွေနဲ့ပတ်သက်ပြီးအဓိကထားဆွေးနွေးသွားခဲ့တယ်လို့သိရပါတယ်ဒီကနေ့ကဒီစာချုပ်ကြီးအစရိယာလုပ်တယ်ဘာကြောင့်လုပ်တယ်ဘာတွေပါလဲလက်ရှိလမ်းနဲ့အသားလို့ရှိတယ်ဒီစာချုပ်ကိုရုပ်သိမ်းလို့ဆိုပြောထားပြီးတော့အဲ့တော့ဒီကျွန်တော်သတ်မှတ်ထားတဲ့ခြေလမ်းတွေနှမ်းပြီးလို့ရှိလို့ရှိရင်စာချုပ်ကိုစပြီးရုပ်သိမ်းမှာတော့ဒီခြေလမ်းတွေကဒုသာပွဲကျန်းမာရေးဥပဒေတစ်ခုလေးမဟုတ်ပါဘူးမနိုင်ငံမှာနိုင်ငံရေးအကျဉ်းသားတွေကိုထောင်ထင်းကျင့်ချထားတာတိုင်းရင်းသားဒေသတွေပေါ်စစ်ပွဲတွေခင်းနေတာမြန်မာပြည်သူတွေပေါ်လူအခွင့်အရေးချွတ်ဖောက်နေတာစတဲ့ပေါ်ဒီမှာအမေရိကန်နိုင်ငံအပါအဝင်အနောက်နိုင်ငံတွေကမြန်မာအစ်စ်ဆိုးရွားကို2003ခုနှစ်မှာစတင်ပြီးစီးပွားရေးအရာပိတ်ဆို့ရေးယူခဲ့တာဖြစ်ပါတယ်မစ္စတာဂျွန်မက်ကင်ဦးဆောင်တဲ့ဖွဲ့ဟာဒေါက်တာဆန်းစုကြည်နဲ့တွေ့ဆုံပြီး78မျိုးဆက်ចောင်းသားခေါင်းဆောင်များဖြစ်ကြတဲ့ကိုမင်းကိုနိုင်ကိုကိုကြီးကိုထေးကျွယ်တို့နဲ့အဲ့ဒီနေ့ညနေ3:00မှာရန်ကုန်မြို့အမေရိကန်စင်တာမှာမိနစ်40ကြာတွေ့ဆုံခဲ့ကြတယ်လို့လည်းသိရပါပါတယ်ခင်ဗျာ